Welcome to Nalus One. Yay! ตีหมดดีเว้ยจ่ายดอกว่ะโคตรน่ะมันโคตรเลยจ้ะเต็มหมดดีเว้ยกาจานาโคเรียมาสิอ่ะเปลี่ยนเรียบโลซ่ามาทําเนี่ยมองดิเนาะอัดโทรอะไรอ๋อดีโลดิอืมต้องเลยจ้ะดีโลดิลงไปอันนี้ก็ดิเปลี่ยนแหละอัดแต่ว่าเสียอย่างมึงว่าเลยไม่ค่อยดีไม่เปลี่ยนเนี่ย นั่นคือเหรอมันโคเว่ยยากาโคตรยากาอ่ะปุ๊บเลยอืมปุ๊บเลยมันนี่มันน่าจะไปไปเต็มหมดแต่เราไม่ทราบยังไงเนาะการยืดดูแลต้องทำไม100 2% of total. And you have to say the 50? Yeah, 50. What else? Yeah. Ailey, show me. I don't. What's the solution? The Taiwanese? I don't see me. I don't see you. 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 ฮอปปิ้งตัวมาฮอปปิ้งหมดมันพวกลุงเหมียวดาเว้ยฮอปปิ้งตัวมันรู้ลงไหมลีซีพี่รอเป็นเลเรียนนี่จุ่นอยู่ไล่เลยนะอ่าฮอปปิ้งโอ้ยแต่คุณมาไล่เนี่ยสิ่งนี้เนี่ยยังเจอเนาะเต็มออสซีพี่รอเป็นเลเรียนหายไล่เลยนะฮะตุ๊กตุ๊กลีซีอ่ะก่อนเนาะตุ๊กตุ๊กลีซีพี่รอตอนนี้ไป Ah, next? Oh, next.
อาหัวกูไม่ตีบ่าวงารู้ที่กงนี้นี่ไปมาแล้วว้าฮัลโหลอ๋อเนย์ฟุตที่ว่าที่ว่าการ์เร่ตีท่านว้าเฮ้ยที่อัดเฟรชไทม์เนาะยี่สิบยังไม่ดีไม่มีว่าอีเที่ยวเที่ยวตัวมันเนาะพวกที่ว่าอะไรพวกว่าอะไรเที่ยวเที่ยวเที่ยวจะน้องก็ต้องดิ้งเนี่ยวันต้องดิ้งเนี่ยพวกชาวบ้านเนาะมาลุเลยสิโร่ร้องลุชิโร่ကျွန်တော်တို့ဒီပုတ်ကတော့ဂင်းလုံးတုံငန်းဆိုရဲဒါပထမဦးဆုံးကျွန်းရောက်လာပြီပေါ့နော်ဒီပထမဦးဆုံးကျွန်းမှာရှောက်ပတ်မယ်ပေါ့တကယ်တော့ snorkeling လုပ်လို့အရန်ကောင်းတဲ့နေရာပါဒီဟာကဒါပေမဲ့ကျွန်တော်တို့ကတော့နောက်ရက်တွေလဲ snorkeling နေလောက်ရမှာဆိုတော့ဒီမှာမလုပ်တော့ဘူးပေါ့နော်ဟွာရေတို့တစ်ချက်ကြည့်ကြည့်ပါအောင်ကြည့်ကြည့်ပါအောင် snorkeling point ပေါ့နော် snorkeling point ဖြစ်ပါတယ်ဒါကတော့ရေကအရန်တိမ်ပြီးတော့အနေရကင်းတယ်အာเดี๋ยวก็ลาสเกมมาแล้วตัวตัวนี้ก็ลงโหจ้ามั้ยเนาะโอเคว้าเฮ้ยไอ้ละพวกนั้นเลยนะเออถ้าเรากินลุงตรงงานสุดเลยจ้วมมั้ยဖြစ်ไปเลยดีนี่อย่าปฐมอุทงจ้วมบ่เนาะดีนี่จ้วม3จ้วมตั้วมาบ่อะคือตะชาบုတ်จี้นี่ก็ snorkeling ลงนี่บ่เนาะ snorkeling ลงแล้วยังโหกางนี่เนี่ยบ่ကြည့်ပါအောင်ရေတွေကိုဝါဟာကြည့်ကြချင်းချတေးတော့တယ်ဝါရေကြည့်ရတင်ရတာတော့ကြိုးရရှိတာပါရေကြည့်ကြကြည့်ရဆက်တယ်ရေမျိုးကိုခုံအောင်ချနေတယ်ဟူးအာပြောမယူခဲ့ဦးမလားယူခဲ့ဦးတွင်းငန်နဲ့စင်းဟာကဲကိုပြခန်းစားချက်လဲကြောပါဟာအရန်ကိုရောက်ချင်တဲ့ဖိလစ်ပိန်ကိုရောက်တော့ဝါဝါဝါလောဝါမှာကြည့်ပါဦးဝါ so amazing philippines ဘယ်လိုကြည့်စမ်းလဲဘာလဲဒါကြည့်ရအောင်ကိုပြလောမထင်မှားအောင်တော့ I love seafood ဒီရောစားကြည့်ရတယ်ဘာခုံချချင်ပါလဲဆက်ဖလီစဝေး okay we want to take the picture都講了。哇。哇。龍王也估計來了。有空嘛差點。幫忙採用你們也好。好啊好啊呢罷了。是了沒讀。誒了。啊我估計用走不了。就該遊了。哦遊了啦。遊了的就該。ไอ้เมเมยังเปี่ยวเนี่ยบ่ตุลาตุ๊ยไอ้แมสเนี่ยตะคู่โอ้ยังไม่ตาวเอ๊ะเมเมเฮ้ยได้คงช้าไล่ไปละคงช้าจินน่ะไม่หมึกวูだแม้มะเนี่ยหลุดแล้วคงช้าลงไม่ได้เนาะทีเนี้ยอ่ะอะคู่เราจ้วมบ่ไล่ไปแล้วเลลาเนี่ยบ่เนาะだเราเนี่ยบุ๊ดตมายี้เยบุ๊ดเสียจี้เยดาจ้วมบ่ตุหนีได้จ้วมเนซอดูอะล่ะยีไม่กู้จินซุโลไล่ปะเนี่ยသူရဲ့ရွာထဲကိုပေါ့နော်ရွာထဲကိုလိုက်ပြရမယ်ဖဏတ်မပါဘူးနဲ့တော့ကြည့်ပါဆရာကိုသိညော်လင်းစက္ကူပန်လေးဝါသူညမကြီးပြန်ရောက်သွားသလိုဒီကျုံးမော်လေးလာလေဟိုကိုရီးယားမှာတော့ကျုံးမော်ကြီးရှောက်တက်နေသေးတာပဲဒီမှာလဲသူဟာစကူအလေးအကျောင်းလေးပါကျုံးမော်မှာအကျောင်းလေးလည်းရှိရဲ့အေ
ဘောလူကြီးကြီးတော့ခလေးစားတယ်အဲ့တော့ဟောတကယ်ဟောတကယ်ဒါအတွေ့အကြုံပဲတိလားမကြည့်အောင်သူတို့ရဲ့လူနေမှုလေးဟောဒါလူနေလူဆိုင်ကြီးကဲဒီမှာအကုန်ဝယ်သွားနော်ရေတွေပါလေတို့ရေနှစ်ပူးမှားတာကြည့်တွင်းလေးဟောမချတမာပင်မဟုတ်လားဟိုဟာဟုတ်ပါဘေးဘေးအဲ့မဘေးဘေးမန္တာလီအဲ့ဒါမန္တာလီဟုတ်ဟိုဆိုင်လေးလည်းဆုံနေဘာဝယ်သွားကြမလို့ဝယ်ကြအောင်ဝယ်အောင်လေတခုခုဆိုင်လေးလည်းရှိရင်ဟင်းခွိခွိခွိတီနီနီနီဟမ်ခလေးစာလုံနေကြဟိုရေပေါ်မှာဟာအညာချက်ပြည့်နေတယ်ဆောက်ပါတော့ခလေးဟိုခေါ်နေတာကဆာလကတည်းကကျင်းရောက်ပြီ။ဒီကြည့်ရကြည့်ရမကြည့်ရတာဖြစ်နေ။နောက်ကပြီနော်။ဟုတ်။ဒီကိုကြည့်လိုက်တာနဲ့ကိုအေးချမ်းပါလေကြည့်။ဟုတ်။ဟုတ်မောင်ကျော်။အေးကိုကြည့်။ဟဲ့။ဟဲ့။အိုး။အေးမကျန်။ကလေးတွေရင်ငုံသွားလို့ကြာ။ဟုတ်။ဒီကလေး။ဟာရနေ။အမယူရမန်းနေမှာ။ကလေးတွေလာတော့ကိုရင်ကူတော့။ယူရမန်းနေမှာ။ဟဲ့ငန်းတာပေါ့။အခုဒီရောက်နေတဲ့ကျွန်းကတော့ဒါနာလူစွမ်းလို့ခေါ်ပါတယ်ဒီစီဘူမှာဆိုလို့ရှိရင်အလှဆုံးကျွန်းပေါ့နော်ဘာကြောက်လဲဆိုတော့သူကရေရမ်းတိမ်ရေရမ်းကြည်တယ်တစ်ပင်တစ်ခတ်နဲတယ်ပေါ့နော်ဒီကျွန်းကဒီကျွန်းရဲ့ဝင်ကြီးကတော့တယောက်ကို300ဖာဆိုဖြစ်ပါတယ်ဟိုဘက်ကဂီလူတုံကန်းကျွန်းကတော့ဝင်ကြီးကတယောက်100ပေါ့နော်ဒီကတော့300ပါအဒီကျွန်းရောက်လို့ရှိရင်တော့စားစရာအရန်များပဲပေါ့နော်နေ့လယ်စားကိုဒီကျွန်းမှာတတ်မှတ်လို့ရတယ်ဒီကျွန်းမှာ snorkeling လုပ်လို့လည်းအရန်ကောင်းပါတယ် snorkeling လုပ်မယ်ဆိုရင်တော့ဟိုဘက်နားဒီမှာလောက်ရမှာပေါ့နော်အဒီမှာဟိုကလည်းငါးလေးတွေလည်းများတယ်ပေါ့နော်ဒီမှာရေငုပ်လို့ရှိရင်
Ini mana lagi yang lagi ni? Lagi tunggang no? Oh, jiwa lagi ya. Tunggang no? Oh, kau biar jiwa lagi. Boleh jangan lagi ni tua jia mana? Lagi tua jia mana? Kamu le? Di rumah yo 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 dia mana? Sini lagi. Welcome to Naluswan. Yeah. Okay. Naluswan jo. Ayah aku jauh cina ingat dia jo. Wah, ini aku lah. Wah, aku lusian ni cuma layar lah. Kau pun kuha bilar lah tu. Ajaran aku mai deh. Ma English dia lo. Jiku itu hoti tu. Ajaran orang lo di mana? Kalau kening, laya malam laya lasen zaman apa no? Apa so? Jiku lusian ni luar. Fashion apa dia tua mai deh no? Ah, yang lah. Ajaran aku lah. Di video ni mah, biar macam dah lama, biar macam dah lama apa no? Longwa, longwa, amazing mah, amazing Philippines. Oh, jenaruh ka di Philippines go ramai solusian. Jenaruh ka di hopping island hopping surau. Jenaruh tu ya teten apa no? Sibu bet cemale hopping lalu yare, boho bet male hopping lalu yare, mua mua surau bet male hopping lalu yare apa no? Pilusian nak pasim le, pura kai male hopping lalu yare. Hopping lalu yare ni ada niai mama sibu solusian no. Jongdong juga hopping lewa ni bo, nalu suan, hilu dongan, nau dekup bo, Dalibian, sorry, bukan apa nama dia, ada dekup bo no, pilu sen tua mana, nau song jong bo, ay jongdong jong bo, lalu yare, di jong nalu suan maro dah lunch saya ni bo, ada mawe, ya aku baju ni ada apa mata ini sih lah, di mana restaurant ni, ni ayah siapa no, aku di jong ale, langsung sih dekup, snorkeling lalu yare, snorkeling lalu ni lunch saya ni. Nasong jom tua bini, biang lah bo. Di hopping go, dia ada teh public lama, dia ada cincin public lama solusian no. Dia go, wanita tahun lau jar bo, memang dolar ni solusian, ngah ngah sih lau PR bo, no ngah sih cakap sih lau PR eh. Jenaruh kalau di private ngah lah pide dua, di private buka ni ada teh bo, jenaruh lau PR sih. Wan nating jauh PR bo, no nating jauh tahun ini bo. Sima pagi bo, pi pi yang bim, sama yang.
ိုက်တယ်မိုက်ကောင်းမယ်ဟိုပေါက်ကတည်းကဟိုပေါက်ကတည်းကဆောက်ကားလို့ကိုပြဗီဒီယိုသွားနေပြီ။ဟောကလေးလေးဆင်းလို့ဆင်းလေးလေးဆင်းမှာတော့မယ်။ဘယ်တော့ကြောက်စီရဲ။ဟောနင်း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 လေးပဲ။နင်းနင်းနင်း။ကိုပြအောက်ကနင်းရတယ်ရတာဘယ်လိုလဲ။ပြော့လာမှာလဲ။ပြော့လာမှာလဲ။ပြော့တယ်။တဲတဲ
လမ်းမြင်နေရပါဘောနော်ပြီး